ဘာနေဒီအပ်စီယာအာရမလူဘာနေဒီယာနန်ရူဘာနေဒီယာပကူဘာနေဒီယာဆိုပြီးတော့အကျေပြန်ဆုံးဖြစ်နေတယ်။ပါဠိတော်ရေးတဲ့အရှိဆုံးဖြစ်နေတယ်။အဲကြောင့်ပါဠိတော်ကနည်းနည်းချင်းနည်းနည်းချင်းသွားလာခဲ့တာ။ခုကုသလောကုသလတ္တကုသလောအကုသလတ္တကုသလောအဖျာကတ္တဆိုပြီးတော့ကုသိုလ်ဆိုင်ရာ၃ချက်ပြီးသွားတယ်။နောက်အာကုသို၃ချက်ကိုလာတော့မယ်ပထမဆုံးအာကုသလောအာကုတရတာအကြောင်းကအာကုသို့အကျိုးကလည်းအာကုသို့လို့သွားမယ်အဲ့လိုသွားလိုက်တော့ဒီတရားကမခက်ဘူးအကြောင်းအကျိုးသွားวะဥပမာအာရမဏုပမာကြည့်မယ်ဆိုရင်ဘုန်းကြီးဇာတ်ထဲမှာဆိုရင်အာရမဏုလို့ရေးထားမှာအကြောင်းဘက်ကအတ်လောဘမှုရှစ်လို့ဒီလိုရေးထားတယ်အဲ့တော့အလေးမြတ်ပြုတ်အပ်တော့တရားဒီဇိုင်းရှိရတော့လောဘမှုစိတ်10ခုတော့အာကုသို့စိတ်ကအကုန်လုံး12ခုရှိတယ်ဆိုတာဒါလူတိုင်းသိတယ်အဲ့ဒီထက်ကဒေါသမှုသောနဲ့ဒေါသမှုစိတ်နဲ့မောဟမှုစိတ်ဟာအလေးမြတ်ပြုတ်ရတဲ့တရားဒီဇိုင်းဖြစ်ရတဲ့စိတ်မျိုးမဟုတ်ဘူးအာယုံမဟုတ်ဘူးဘာလို့လဲသူကိုယ်တိုင်ကိုယ်ကတကဒေါသကြီးတဲ့လူကြီးကြီးတကလေဟိုမချေမနှက်နဲ့ပြောတာလေအစုဘီယူဆိုင်ရမှာတော့ဆိုတာဒေါသထွက်တဲ့သူကအစုမှာဂီယုံဆိုင်ဒေါသသမားအဲ့တော့အဲ့လိုဂီယုံမဆိုင်ဘူးဆိုသူကိုယ်တိုင်ကဂီယုံမဆိုင်ဘူးဂီယုံမဆိုင်တော့သူအာယုံဖြူတဲ့အဲ့ဒီသူ့ရဲ့အာယုံနေရာလည်းပဲအလေးမြတ်ပြုတ်အပ်တဲ့အာယုံမဟုတ်နိုင်တော့ဒီလိုမောမူကြတော့ဩဒိစ္စဆိုတာလည်းတုံ့နှုတ်နေတဲ့စိတ်ဝိသိကိစ္စာကတည်းကတန်တရားဖြစ်နေတဲ့စိတ်ဒီစိတ်နှမျိုးကလည်းပဲဉာဏ်မှအလေးအမြတ်ဂရုတစိုက်မဖြစ်နိုင်အဲ့ဒါကြောင့်မလို့အဲ့ဒီလောဘမှုစိတ်တစ်ခုသာယူရမယ်အကြောင်းဘက်ကလည်းလောဘမှုပဲအကျိုးဘက်ကလည်းလောဘမှုအာဟုတုရေအဲ့ကြောင့်အကြောင်းဘက်မှာလောဘမှုအကျိုးဘက်ကလည်းပဲတတ်ဆိုရေးထားပြီးတော့လေးမြတ်ပြုတ်တတ်တော့ဒီအလေးမြတ်ပြုတ်တယ်ဆိုတာဗမာလိုရှေးဆရာတို့ကြီးတွေကဘာသာပြန်ထားတယ်သူကကရုံကတ္တဝါကရုကတ္တကရုံကတ္တဝါဒီဟာကိုဘာသာပြန်ထားတယ်ဘုန်းတို့အများစုပြောတာဂယုဒိစိုက်ဆိုတဲ့ဟာပဲကရုံကတ္တဝါဂယုစိုက်၍ဂယုဒိစိုက်အနေနဲ့အာယုံမျိုးတဲ့အခါမှာဂယုဒိစိုက်အောင်ပြုတယ်အဲ့လိုဂယုဒိစိုက်လေးကိုဒါလေးကိုပမာအသုံးနဲ့ကြတော့ပို့ပြီးတော့ရှင်းတယ်လူတိုင်းလည်းပြောတယ်ဘာ Q ဆက်ရမှာလဲအဲ Q ဒီဇိုင်းရှိတယ်ဒါမျိုးသုံးတော့အဲ့တော့လေးမြတ်ပြုတ်တတ်တယ်ဆိုတာ Q ဒီဇိုင်းနေနဲ့အာယုံပြုတ်တတ်တယ်လောဘမှုအဲ့တော့သူကနေပြီးတော့ Q ဒီဇိုင်းအကုသို့အောင်ပြုတ်ရင်လည်းပဲလောဘမှုပဲပေါ့အဲ့ကြောင့်အကြောင်းအကျိုးကလောဘမှုကြီးပဲနောက်အနန္တရူကြတော့လည်းပဲရှေးရှေးနောက်နောက်ဒီလိုသူကအနန္တရကရှေးစိတ်ကအကြောင်းနောက်စိတ်ကအကျိုးတို့သွားလိုက်တော့အာကုသို့12ခုပဲရှိတာပေါ့တော့အကြောင်းဘက်ကလည်းအာကုသို့12ခုအကျိုးဘက်ကလည်းအာကုသို့12ခုဒါကြောင့်အနန္တရူမှာရှေးရှေးအာကုသို့သော12ခုအကျိုးဘက်ကနောက်နောက်အာကုသို့သော12ခုလို့ရေးတယ်ဒါပေမဲ့တကယ်တိတိကျကျဆိုရင်တော့အကြောင်းဘက်ကအဆုံးသောကျင့်အမှန်ပေါ့ဒီကိတို့ဒါရှေ့ကုသိုလ်တို့ကလည်းဒါတွေနားလည်ပြီးသားတွေပဲ။ဟုတ်လေအာကုသိုလ်သော12ခုဟာဒီသောနေရာမှာရှိတော့တော့ပထမသောကအကြောင်းဒုတိယသောကအကျိုးဒုတိယသောကအကြောင်းတတိယသောကအကျိုးစသည်ခုနှစ်ကျင့်ဆက်သွားတယ်ဆက်သွားတဲ့တော့နောက်ဆုံးတတ္တမသောလို့ခေါ်တဲ့ခုနှစ်ကျင့်မြောက်သောမှာကြတော့သူကအကြောင်းဘက်မှာပါလို့မရတော့ဘူး။ဘာလို့လဲ?သူ့နောက်ကအာကုသို့ရှိမှအာကုသလောအာကုသလတာဖြစ်မှာ။ပြီးတော့အဲ့ဒီအာကုသို့ဇောရဲ့အဆုံးဇောတတ္တမဇောအများအားဖြင့်ရေပုံရခုနှစ်ကျင်းဇောလို့တတ္တမဇောလို့ပြောတာ။တကယ်လို့တချို့မရဏတဏအချိန်မှာဆို၅ကျင်းနဲ့ဇောမယ်။တချို့အကြောင်းချုပ်ရင်းလို့အာဝိဝူတာယုံတို့မှာတို့ဒီလိုတွေဖြစ်လာတဲ့အခါမှာ၄ကျင်းဇောတာတွေလည်းရှိနိုင်ဆိုတော့အဲ့ဒီအဆုံးသောလို့ဒီလိုသုံးလိုက်တာပေါ့တရမဇောဖြစ်ရင်ဖြစ်မယ်ပင်စမဇောဖြစ်ရင်ဖြစ်မယ်စသဖြင့်အဲ့တော့အဆုံးသောနောက်မှာသူကနောက်ကတရားယုံကြတော့မယ်တရားယုံဆိုအဖျာကတဖြစ်တော့သို့မဟုတ်ဘဝင်ကြမယ်သို့မဟုတ်သုတိကြမယ်
တရားရုံးဝင်စုတည်အာဟုတုသောအဆုံးသောရဲ့နောက်ကဒါပဲရှိပါအဲ့ဒါကြောင့်မလို့ဒီအာဟုတုအကြောင်းဘက်ကရှေးရှေးသောအာဟုတုသောဆိုတဲ့နေရာမှာရှေးရှေးသောအာဟုတုသောဆိုတဲ့နေရာလေးမှာအဆုံးသောကျင်တော်လို့ဒီလိုသုံးလို့ရတာပေါ့အဆုံးသောကျင်တော်ဆုံးသောကျင်တော်ဆိုဒီနားလေးမှာထည့်လို့ရတယ်တခါနောက်ကနောက်နောက်အာဟုတုသောကြောင့်လည်းပထမသောကျင်တော်ပေါ့အဲ့ကြတော့တော့ပထမသောဟာသူ့ရဲ့ရှေ့ကအာဟုတုမရှိဘူးရှေ့ရောနောက်ရောအာဟုတုဖြစ်နေရမယ်ဒါကြောင့်တိတိကျကျအဲ့ဒါလေးထည့်ရမယ်ဒီမှာဆိုရင်အဆုံးသောကျင်တော်ဆိုပြီးတော့လေးထည့်ရဆုံးသောကျင်ဒီမှာကျတော့ပထမသောကျင်ပေါ့အဲ့လိုလေတိတိကျဆိုထည့်ရလေနောက်တကပကရူပနေတိယကြတော့အာကြီးတော့အာကုတို့ဒီအကြောင်းဒါကိုဘလဝအာကုတို့စနေလို့ဒီလိုရေးတာတော့နောက်ဖြစ်တော့အာကုတို့12ခုကအကျိုးရှေရောနောက်ရောအကြောင်းအကျိုးကအာကုတို့ကြီးပဲဖြစ်နေရမယ်အဲ့တော့အဲ့ဒီဟာကြီးတော့အဖြစ်ဒီတရားကိုမခက်ဖဲနဲ့ပါဠိတော်ကြမှာတော့ခက်များတာပေါ့အဲ့တော့ပထမဆုံးအာရမဏုကိုကြည့်ရမယ်အဲ့တော့အာကုတ္တရဓမ္မအာကုတ္တရဓမ္မဆိုတော့ဝိရိပါဠိတော်ဖော်မယ်ဖော်ပြီးတော့အာရမဏုလည်းရတယ်အနန္တတုလည်းရတယ်ပကတုလည်းရသုံးမျိုးလုံးရတဲ့အတွက်ကြောင့်သုံးမျိုးလုံးကိုကြည့်ရဝိသေသနာထည့်လိုက်အာရမဏုဘာနေတိယောအနန္တတုဘာနေတိယောပကတုဘာနေတိယောဆိုဒီလိုထည့်လိုက်ထည့်ပြီးတော့အာရမဏုဘာနေတိယောကိုဟောတော့ဟောတဲ့ကခုနကတည်းကဒီလောဘမှုရှိတယ်နောက်ကလည်းလောဘမှုပဲအဲလောဘမှုကိုဒီမှာဟောတာကရာဂဒိဋ္ဌိဒီလိုနှစ်မျိုးဟောတာပေါ့ရာဂနဲ့ဒိဋ္ဌိဒီနှစ်မျိုးဟောလို့ရှိရင်တော့အကြောင်းဘက်ကလည်းရာဂဒိဋ္ဌိပဲအကျိုးဘက်ကလည်းရာဂဒိဋ္ဌိပဲဒါလေးကိုခေါ်တာပဲခေါ်လိုက်တော့ပရမမရာဂံကရုဏကတ္တဝါဆိုဒီဟာလေးခေါ်လိုက်ပြီပေါ့ဒါကံကရုံကတ်တော့အတ္တလေးဒီအဝိနန္တတိဒါကအခြေခံပြောလိုက်တာအလေးမြတ်ပြုလာတယ်သို့မဟုတ်အာယုံပြုလာပြီဆိုရင်လောဘမှုဖြစ်လာဖို့ကိုအဲ့တိုင်အခြေခံအနေနဲ့နှစ်ချက်သွားလိုက်တယ်အတ္တလေးဒီအဝိနန္တတိအတ္တလေးဒီတာယာဤအဝိနန္တတိနှစ်သက်ဤခြေနဲ့ဤတန်ကရုံကတ်တော့ပုံမှန်ဆိုလို့ရှိရင်တော့ဒီတန်လေးဟာဒီရှေ့မှာလာပြီးတော့ရေးရင်ကောင်းတယ်ကအာယုဘတန်ကရုံကတ္တဝါတန်အဲ့ဒီရာဂကိုကရုံကတ္တဝါအလေးမြတ်ပြု၍ဝါကယုတ္တဇိုက်ကာကိုရာဂဆိုတဲ့လောဘသည်ဥပ္ပစ္စတိဖြစ်ဒိဋ္ဌိဒိဋ္ဌိလို့ခေါ်တဲ့ဒိဋ္ဌိတံမြုပ်စိတ်မှာရှိသောဒိဋ္ဌိသည်ဥပ္ပစ္စတိဖြစ်ဒါလောဘုံစိတ်ကိုတို့ပေါ်အဲ့နှစ်ချက်နဲ့ပေါ်အောင်နောက်တကဒိဋ္ဌိနဲ့တစ်ချက်သွားလိုက်ဒိဋ္ဌိကရုံကတ္တဝါအတ္တဒေဒီအဘိနန္ဒတိတံကရုံကတ္တဝါရာဃောဥပ္ပတိဒိဋ္ဌိဥပ္ပိစုသောလောဟစိတ်နှစ်ခုအတွက်ဒေရာဃဒိဋ္ဌိလောဟစိတ်ရှစ်ခုအတွက်ပြီးတော့တာပေါ့နောက်အနန္တရူကြောင့်လည်းမခက်ဘူးသူကတစ်ချက်တည်းပဲရှေးရှေးအာကုတ္တဝါအကြောင်းနောက်နောက်အာကုတ္တဝါအကျိုးဒါပဲရှိတယ်ဒါကြောင့်နာရူဝနေပြောသွားတယ်ကပုရိမာပုရိမာအာကုသလခန္ဓာပစ္စည်းမာနပစ္စည်းမာနအာကုသလနဲ့ခန္ဓာနံဆိုပြီးတော့ဒါသွားလိုက်တော့ပေါ့အဲ့တော့အဲ့ဒီနှစ်ချက်ဟာအာဓိတော်ကလည်းအာရမဏုပနေတယောကအာဓိနဲ့တူတယ်အာဓိရဲ့အာကုတ္တကိုအာကုအာကုကိုသွားကြည့်ဒီတိုင်းပဲတွေ့နောက်အနန္တရူဝနေတယောမှာကြတော့အနန္တရပစ္စည်းရဲ့အာကုအာကုကိုသွားကြည့်မယ်ဒီတိုင်းတွေ့အဲ့တော့ကိုခက်နေတာကပကတုပါနေတရာရှေ့တမျက်နာကိုသွားလိုက်ပြီအကူအကူရဲ့အဆက်ဒါကြောင့်ပကတုပါနေတရောအဲ့ဒီမှာတကယ်တမ်းပါဠိတော်ကြီးကရှေ့ပြီမယ်လို့တခါကြီးတို့အသေးစားသိလာရင်မခက်ဘူးဘာလို့လဲအကုသူက
အကြောင်းဘက်ကခုနကက12ခုအကျိုးဘက်ကလည်း12ခုဒါလေးကိုတရုတ်ခေါ်တာတရုတ်ဘာတော့အာကုတ္တကိုတရုတ်ခေါ်တာရှေးတုန်းကကုသလောအာကုသလတ္တတို့ကတွေ့ခဲ့တယ်6မျိုးနဲ့ဟောခဲ့တယ်ရာဂဒေါသမောဟဒိဋ္ဌိမာနပတ္ထနာဘုံဘာတော့ကရာဂတ္တဒေါသတ္တမောဟတ္တမာနတ္တဒိဋ္ဌိယပတ္ထနာရဆိုပြီးတော့ကုအာကုတ္တကတွေ့ခဲ့တယ်အာကုတ္တအဲ့ဒါကိုရှေ့ရနေပြီးတော့ကံဘုတ်အနေနဲ့တရုတ်ခေါ်ပါပဲရာဂံပြီးတော့ကံဘုတ်အနေနဲ့ကြည်လိုက်ရာဂံဥပနိဒ္ဒာယအဲ့ဒါလောဘမှုအတွက်ပေါ့နောက်ဒေါသဥပနိဒ္ဒာယဒါဒေါသမှုအတွက်ပေါ့နောက်မောဟဥပနိဒ္ဒာယမောမှုအတွက်ပေါ့ပြီးတော့လောဘဒေါသမောမှုအတွက်ပရမသွားလိုက်တာပဲသွားပြီးတော့မှနောက်အများအဖြစ်ဖြစ်တတ်တယ်ပကတဆိုတာသူတဘာဝအလျောက်လူတိုင်းတဘာဝတိုင်းမှာဖြစ်တတ်တဲ့တဘာဝတွေကိုပြောနေတယ်အဲ့တော့မာနတွေဖြစ်တတ်တယ်မာနဥပနိဒ္ဒယနောက်တကဒိဋ္ဌိဥပနိဒ္ဒယဒိဋ္ဌိကခုနကတည်းကရာဂဒိဋ္ဌိလောဘမှုဒါဖြစ်တာဒီမှာတစ်ချက်ပြန်လာတာပေါ့ပထမမှာသူကထိတ်သုံးပါးနဲ့ပထမတွားလိုက်တာပေါ့ရာဂဒေါသမောဟဆိုတာလောဘဒေါသမောဟပဲပြေမှာတခါအဖြစ်များတဲ့ဟာလေးတွေကိုလိုက်ဖြည့်ပေးတယ်မာနာနောက်ဒိဋ္ဌိနောက်လူတိုင်းလူတိုင်းမှာသတိထားကြည့်ပေါ့ကိုယ့်ကိုယ်ကလည်းဒါကြီးလူတိုင်းကမှန်တော့ရှိတတ်တယ်မှန်ကြည့်တော့ဒိဋ္ဌိရလည်းပဲဒီဒိဋ္ဌိမပြုတ်နိုင်တော့ဘောတော့ဟာနရိယာနယ်ကိုမရောက်သေးတာပေါ့အဲတော့ဒိဋ္ဌိရလည်းပဲအများအပြားဖြစ်တတ်တယ်ငါဇွဲလေးကမပြုတ်ဘူးဟိုဘောတော့စာရီလေးလာနေတော့အော်ငါမရှိဘူးဆိုတာတော့မှန်တယ်။စာအသည့်တော့သိနေတယ်။ဒါပေမဲ့တကယ်တကယ်ပြုတ်မသွားဘူးဒီဒိဋ္ဌိက။ဒါကြောင့်မာနဥပနိဒ္ဒယဒိဋ္ဌိဥပနိဒ္ဒယနောက်တကပတ္ထနာအဲလိုကကုအကုရောဘုန်းကြီးပြောလိုက်တယ်ဒီပတ္ထနာဆိုတဲ့သူတောင်းတာတောင်းတတာအဲ့ဒါကကုသူနဲ့သူတောင်းတာလည်းရှိတယ်။အကုသူလောဘနဲ့သူတောင်းတာလည်းရှိတယ်။ဆိုတော့ဒီနေရာမှာလောဘနဲ့ဆူတောင်းတာကိုပဋ္ဌာန်းလို့ခေါ်တယ်။အဲ့တော့အဲ့ဒီအကြောင်းဘက်ကအဲ့ဒီ6မျိုးနဲ့ဟောထားတာပဲ။အဲ့အကျိုးဘက်ကကြတော့တကယ်တမ်းဒီပါဠိတော်ကြီးကများနေပုံပဲလို့တရားကြီးတို့သေချာစစ်ကြည့်။ဥပမာရာဂံရာဂကဥပနိဒ္ဒယအမိပြု၍အာជីသောမိယာအကြောင်းပြု၍ပါဏဟနတိပါဏတိပါဒလုပ်တယ်ပေါ့။ပါဏံသူများအသက်ကိုဟန္တိတပ်ဖြတ်၏ညှင်းဆဲ၏အာဒိဏံသူတော်ဘာမပေးတဲ့ပစ္စည်းဥစ္စာကိုအာရိယတိယူ၏ဟောဒါပါဏတိပါဏနဲ့အာရိဏာဌာနပေါ့နောက်ကာမိတုမိစ္ဆာစာရကိုဒီကာယကံ၃ပါးအနေနဲ့ပါဏတိပါဒအာရိဏာဌာနကာမိတုမိစ္ဆာစာရဒီလို၃ပါးရှိတယ်အဲ့ဒီ၃ပါးတွေကပထမပါဏတိပါဒနဲ့အာရိဏာဌာနကိုဟောတာကာမေတုကိုဘာလို့ဒီနာမထည့်တယ်လဲဆိုနောက်မှတွေ့မယ်။ခင်ဗျားတို့ဟိုနောက်နာလေးကြည့်လိုက်ဟောဒီမှာ။ဟောတဲ့လောက်ပြမယ်။ပရဒါရံကိစ္စတိ။ပရဒါရံကိစ္စတိဆိုတာအဲ့ဒါကာမေတုကိုပြောတာ။ပရဒါရံသူတော်ရဲ့တာမယာကိုကိစ္စတိမတော်လာတယ်မဲ့တော်လာ၏။ပြင်မာ၏။ပရဒါရံကိစ္စတိ။ဒီတော့ဘာနာဟန္တနိအရိဏအာရိယတိပရဒါရံကိစ္စတိဆိုတာဒါကာယကံ၃ပါးအဲ့တော့ဘုန်းတော်ကဥပုသ်တွေစောင့်နေပါဠိဘာသာဝေရမိသိက္ခာပဒသမာရိယာမိစသည်လူတွေစောင့်နေတာပဲအဲ့ဒါပါဠိဘာသာမှာရှောင်ကျင်ပါဤရှောင်ကျင်ရောသိက္ခာဘုကိုစောင့်တည်ပါဤလို့အဲ့လိုဆိုတာအဲ့ဒါလေးကိုကသူများအသက်ကိုတတ်တယ်ဒီလိုလေးသုံးလိုက်တော့ပါဏဟန္တိဖြစ်သွားတာပေါ့တခါသူများပစ္စည်းကိုယူတယ်အာရိဏအာရိယတိနောက်သူများသားမယားကိုပြင်မာတယ်ပရဒါရံကိစ္စတိဟောဒါကာယကံ၃ပါးပဲအဲကာယကံ၃ပါးပြီးရင်ဝစီကံ၄ပါးလာဘောတို့အများအဖြစ်တော့ဝစီကံကမုတာဝါဒပဲပြောပြောတယ်နောက်ကပိတုနာဝါစာခရုတာဝါစာတံဖတ်လာပါဒါဝါထည့်လိုက်ရင်၄မျိုးပေါ့၄မျိုးဆိုတော့မုတာဗနတိဟောဒါမုတာဝါဒကိုပြောတယ်ပေါ့မုတာစကားကို
မဟုတ်မပြန်မဟုတ်မမှန်ဖောက်ပြန်သောစကားကိုဗနတိပြောဆို၏ဗနတိဆိုပြောဆိုတာဗနတိပြောဆို၏ပိတုဏဂုံးတိုက်တဲ့စကားကိုဗနတိပြောဆို၏ဖရုတံကြံထံသောစကားကိုဗနတိပြောဆို၏အဲ့ဒီမှာဗနတိတဲ့နဲ့သုံးသွားသုံးချက်နောက်တံဖန်အပိယံဖြင့်အနှစ်မရှိတဲ့စကားကိုပလပတိပြောဆို၏ဒါဗနတိနဲ့ဒီပလပတိဆိုတာအဓိပ္ပာယ်အတူတူပဲပြောဆိုတယ်ဒါပေမဲ့မြတ်စွာဘုရားသုံးတော်တာစကားကသိကောင်းတယ်တံဖန်အနှစ်မရှိတော့ဖွဲလို့ပေါ်ဟိုလွန့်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 နဲ့ဖြစ်တာကိုပြောတာဖွဲတွေကဘုံတို့ဒီဟိုစဘာပေါ့အတွင်းတွေကအနှစ်မပါတဲ့အပေါ်ရန်လေးပဲဖွဲစကွဲဖွဲလေးတွေဖြစ်နေတယ်အပေါ်အခွန်လေးတွေပေါ့အဲ့လားတွေဖြစ်ရင်လေထဲမှာသူကပြန့်လွင့်နေတတ်တယ်ပေါ်လောပေါ်နေတတ်တယ်အဲ့ဒါကြောင့်ပလပတိဆိုတာအဲ့လိုပေါ်လောပေါ်တဲ့သဘောသူလပတ်တက်ကပြောတာပဲပလပတ်ဆိုအဲ့ဒါပလိနဲ့ရှောင်ပြီးတော့ပြောတာပေါ့ဒါကြောင့်မြတ်စွာဘုရားစကလုံးသုံးတော်မူနေရဒီဗမာလိုဆိုရင်တော့ဗနတိကလည်းပြောတာပဲပလပတိကလည်းပြောတာပဲပြောတော့အဲ့ဒါလေးကိုမြတ်စွာဘုရားနှစ်ချက်နဲ့သုံးတော်တယ်မုသာဗနတိပိတုဏံဗနတိဖရုတံဗနတိဒီသုံးခုကြတော့ဗနတိပြောတယ်ဆိုတဲ့ဗနာနဲ့သုံးတော်တယ်တံဖန်ဗနတိကြတော့အနှစ်မဲ့တဲ့အပယံဖြင့်စကားတွေကိုလေတဲ့ပြန်နေအောင်ဗလိဗလိနဲ့ရှောက်ပြောတယ်အဲပလပတိဆိုတာလေဗမာဗလစ်ဗလစ်ဆိုတာအဲ့ဒီအနေလာဖို့ရတယ်ပလပတိဒီအရှင်အနန္ဒာဟိုပြောတော့လည်းပဲသူကဗလစ်ဗလစ်နဲ့ပြောတယ်ဆိုပြီးတော့အဲ့ဒီကျတော့ဗလိဗလိနဲ့သူကသုံးတယ်အဲစကလုံးလေးတွေရအဲ့တော့အဲ့ဒီထီအောင်ဒကာကြီးတို့ကိုယ့်ကိုစဉ်းစားကြည့်တာယကံကရှိရနှစ်ပါးသုံးလိုက်တယ်နောက်ကနောက်လာမယ်ဒီဟိုတဲ့ကကာဝေတုကနောက်မှလာမှာမို့လို့တော့ပရမကာယကနှစ်ပါးသုံးလိုက်တယ်နောက်တစ်ခါဝစီကံ၄ပါးဒီထိအောင်ဒီတော့ကိုကတည်ပြီးသားတွေပဲအဲထူးတာကဒီတန်တိန်စိန်တိဒီကနေစပြီးတော့ဒါကြတော့နည်းနည်းလေးဒီကကြီးတို့အတွက်ခက်မယ်သူကခုနှစ်ချက်ရှိတယ်တန်တိန်စိန်တိနေလောဘဟရတိဧကာဂာရိကံကရောတိပရိပန္တိတေထရိပဒါထရံသစ္စတိဆိုပြီးတော့အဲ့ဒီခုနှစ်ချက်အဲ့ဒီခုနှစ်ချက်ကလောကသဘာဝမှာရဲရဲစစ်စစ်ကြမ်းကြမ်းတမ်းတမ်းနဲ့လှုပ်ရတဲ့သဘောတွေအပြစ်ပိုကြီးတယ်ပေါ့အဲ့ဒီသဘောကိုသူကသက်စွာဘုရားတိသာဟောတာတော့တန်တိန်စင်တတိဆိုသူမြတ်ခြံကိုဖောက်တာဖောက်ထွင်းရေးသမားတွေပေါ့ဒီခေတ်ပြောလို့ရှိရင်တန်တိန်ဆိုတာကဟိုခြံဝင်းတွေရဲ့အဆက်တွေတော့အိမ်ရဲ့အဆက်တွေနိုင်ရန်တွေပေါ့သဘောကနိုင်ရအဆက်တွေနိုင်ရမျိုးဖောက်တယ်တန်တိန်အဲ့ဒီအိမ်အဆက်ခြံအဆက်အဲ့ဒါကိုစိန်တတိဖောက်တယ်တော့ဖောက်ထွင်းရေးသမားပေါ့နောက်နေလောဘဟရတိနိုင်ထက်စီးနှင်းလှုပ်ပြီးတော့ဆောင်ဤနေလောဘံကအာနာနဲ့ဖြစ်ဖြစ်လက်နဲ့နဲ့ဖြစ်ဖြစ်နိုင်ထက်စီးနှင်းသူများပစ္စည်းကိုယူတာဟရတိဆိုတာယူတာပဲခုနအာရိယတိလို့ဟရတိဆိုတာသူများပစ္စည်းကိုယူတာကိုပြောတယ်ပြောလိုက်တော့ဒီနေရာမှာနေလောဘလူရစ်ပြီးတော့သူရဲ့သူ့တဘာဝနေလောဘဆိုတာလူရစ်ပြီးတော့ဟရတိယူတယ်အဲ့တော့အနုချမ်းသမားတွေလို့ပြောလို့ရတာပေါ့နေလောဘဟရတိနောက်တစ်ခါဧကာဂာရိကံကရောတိဧကာဂာရိကံတအိမ်နဲ့လူရဲ့ဖြည့်စည်ခြင်းကိုကရောတိပြု၏အိမ်တိမ်ကိုလူရဲ့ဖြည့်စည်တယ်ပေါ့ကရောတိဆိုတာပြုတယ်ဧကာဂာရိကဧကာဂာရဆိုတာတအိမ်ဧကလို့ထည့်လိုက်တော့အဲ့ဒီတအိမ်ထဲမှာလူရဲ့ခြင်းကိုကရောတိပြု၏အဲ့ဒါခိုးတာတွေတိုက်တာတွေကိုဒါပြောတာဒါပရိပန္ထေတိဋ္ဌတိပရိပန္ထေလံခီးအကြာ၌တိထတိယတ္တိလမ်းကနေစောင့်ပြီးတော့သူကလူရက်မှာပြိပန်နေဆိုတာလမ်းချားတွေကိုပြောတာ
လူတယောက်ကနေပြီးတော့ရွာတွေကနေထွက်လာမယ်မြို့တွေကနေထွက်လာမယ်တလန့်သူဘယ်မှာလာမလဲဆိုတော့သူကစနဲနာပြီးတော့အဲ့နာသူကစောင့်အဲ့ဒါမျိုးကိုပြိပန်တွေတေတတိခေါ်တယ်အဲ့လိုလေတွေဒီဒရနယ်လေးတွေဘုံလို့နည်းနည်းအဲ့လိုစဉ်းစားကြည့်ရအဖြစ်များတာတွေမြတ်စွာဘုရားပြောနေတာပေါ့လူသဘာဝတွေတချို့ကဟိုလမ်းတွေစောင့်ပြီးတော့ချောင်းမြောင်းပြီးတော့ကြိုက်မယ်ပြုတ်မယ်ခိုးမယ်တိုက်မယ်အဲ့ဒါမျိုးတွေပေါ့ဒါကိုပြိပန်တွေတေတတိကိုခေါ်တယ်ပြိပန်တိလန်ခေကြနိုင်တိတ်တိလူရမယ်ကြိုက်မယ်ပုတ်မယ်ဆိုပြီးတော့ရည်ရွယ်ပြီးတော့တည်နေတယ်တိတ်တိဆိုရက်နေတယ်စောင့်နေတယ်ပေါ့နောက်ပရဒါရံဂစ္စတိသူများသားများကိုဂစ္စတိတွာလာ၏အဲ့ဒါခုနကတော့ပါဏာတိပါဒအာရိဏဒါနကာမေသူမိစ္ဆာစာနာအဲ့ဒါပေါ့ဒီမှာလာထားတာတော့ခொနှစ်ချက်နဲ့လာပေါင်းတာလေဒီခொနှစ်ချက်ကထူးထူးခြားတဲ့သဘာဝဖြစ်တတ်တဲ့ဘုံလေးတွေကိုမြတ်စွာဘုရားပြောတယ်။အဲခုနကတော့ဧကာဂါရိကံကရောတိဟောတအိမ်ထဲမှာသူကဖြည့်စည်တာ။နောက်ကျတော့ဂါမဂါတံကရောတိဂါမဂါတံတရွာလုံးတတ်ဖြတ်ခြင်းကိုကရောတိပြု၏။ဂါမဆိုရွာပေါ့။ဂါတဆိုတော့တတ်ဖြတ်တယ်ပေါ့။အဲတော့တရွာလုံးကိုတတ်ဖြတ်ခြင်းကိုကရောတိပြု၏။တော့ကနဧကာဂရိကံကရောတိနဲ့ပို့ပြီးတော့အဆင့်မြင့်သွားတာပေါ့သူကအာဟုတုအပြည့်ကအဲတချို့ကြတော့အဲ့လိုမဟုတ်ဘူးနိဂမဂါတံကရောတိနိဂုံးတစ်ခုလုံးကိုဖြည့်ဆည်းတယ်နိဂမဒီရှင်းရတော့ကာမရဲ့နိဂမရဲ့နဂရရဲ့လို့ဒီလို၃မျိုးရှိတယ်ကာမဆိုတာကဒီကြောင်းလည်းမရှိဘူးတတိုင်းလည်းမရှိဘူးအဲ့ဒါမျိုးတွေကိုဈေးပေါ်နေရှိတော့သေးတို့တတိုင်းတို့မရှိတဲ့တောကြတဲ့ကြွားတွေကိုကာမခေါ်တယ်။အဲနိဂမကျတော့ဈေးတော့ရှိတယ်တတိုင်းမရှိဘူး။တို့တို့တတိုင်းတို့ဆိုတာကိုကျုံကြီးတွေနဲ့တတိုင်းကြီးတွေနဲ့ကိုမန်လေးမှာရှိတယ်ပေါ့အဲ့ဒါမျိုးကြီးတွေ။အဲလိုကျုံတို့တတိုင်းတို့ဒီဈေးတို့ရှိရင်အဲ့ဒါကိုနဂရခေါ်တယ်။အဲ့တော့ခုမြတ်စွာဘုရားသုံးတော်တာနိဂမလို့ပဲသုံးတော်အဲမျိုးအဆင့်ကိုမရောက်ဘူးပေါ့။တတိုင်းမရှိဘူး။ဈေးတော့ရှိတယ်ကြွားကြီးပေါ့ဒီလိုပြောရလို့ရှိရင်ဒါနိဂမဂါတံကရောတိအဲ့ဒီခုနှစ်ခုပေါ့ဘုန်းတို့များများလေးတကကြီးတို့ဖတ်ကြည့်ရမယ်ဒါလေးပဲထူးနေတာတော့ခုနှစ်ခုရှိတယ်အဲ့တော့နောက်ဖရာမြတ်စွာဘုရားသုံးတော်တာနဲ့သတိထားတကယ်ဆိုရင်မြို့နိဂဝဂါတံပြီးရင်နဂရဂါတံလို့လာပြရှိတော့ဒါပေမဲ့နဂရဂါတံလို့ပြောရင်အဲတမျိုးလုံးကိုသူကဖြည့်ဆည်းမှာသူကျတော့အမတန်ခဲယဉ်တော့တမျိုးလုံးဖြည့်ဆည်းဖို့ဆိုအဲ့ဒါကြောင့်မြတ်စွာဘုရားအဲမြို့ကိုသူမတုံတော့ခင်ねနေကမပါပဲအသုံးတက်လိုက်တယ်ဒါမြတ်စွာဘုရားရဲ့အာဘော်လည်းအဲ့လိုခေါ်ကြည့်ပေါ့ဒီလိုမြတ်စွာဘုရားဘယ်လိုတုံတော်တာလဲဒီစကားကြီးအဖြစ်များတဲ့သဘာဝတွေကိုတုံတော်တယ်ဒါအဲ့ဒါပြီးလို့ရှိရင်နောက်ကပင်စာနန္ဒရိယကံဘုန်းကြီးတို့တော်ကောင်းနေကြားဘူးလေအမေကိုတတ်တယ်အဖေကိုတတ်တယ်ယဟန္တာကိုတတ်တယ်မြတ်စွာဘုရားကိုသွေးစိတ်တည်အောင်လုပ်တယ်တော့တန်ခါကိုသင်ခွဲတယ်ဆိုပြီးတော့ပင်စာနန္ဒရိယကံဘုန်းကြီးတို့ကြားဘူးနေကြတယ်အဲ့ဒါလေးကိုပါဠိလိုပြောလိုက်တာပဲအမေကိုတတ်တယ်ဆိုတော့မာတရံဇီဝိတာဝရောပေတိလို့ပြောလိုက်တာဘာမှမလားဆိုအမေကိုတတ်တယ်ပေါ့တော့ပါဠိအနေထားကျတော့မာတရံအမေကိုဇီဝိတာအသက်မှဝရောပေတိခွင်းဤဗမာဒီလိုဝရောပေတိကိုဗမာဒီလိုရှေးတော့ကဆိုဒီလိုခွင်းတယ်ခွင်းတယ်ဆိုတာကင်းကွာသွားအောင်လုပ်တာပေါ့လေးနဲ့ခွင်းလိုက်တယ်ဆိုတဲ့လေးနဲ့ဖြစ်တာကိုလေးနဲ့ခွင်းတယ်လို့သုံးတယ်အဲလေးနဲ့ခွင်းတယ်ဆိုတာလေးရဲ့ဒီရဲ့ကျိုးနဲ့လေးခိုင်းရနေပြီးတော့ပြားဟာခွဲထွက်သွားတာပေါ့ခွင်းဆိုတာခွဲထွက်တယ်။ဒါကြောင့်ရှိရလေးနဲ့ပြတောင်လေးနဲ့ခွင်းတယ်လို့သုံးတယ်။ဒီလိုပဲအမေရဲ့ငကောကိုနဲ့အသက်နဲ့ကအမေရဲ့တတော်ရဖြစ်နေတယ်။အဲ့ဒီအမေရှင်ရနေပြီးတော့အသက်ကွဲသွားအောင်လုပ်လိုက်တာ။အဲ့ဒါကိုခွင်းတယ်လို့သုံးတာ။ဒါပေမဲ့ပါဠိဝေါ်ဟာရအရာပင်စမီးဘတ်နဲ့ထားရတယ်။ဒီမှာဇီဝိတာအသက်မှလို့ဒီလိုဘာသာပြန်တယ်။မာတရံအမိကိုဒါကြတော့ကံပုတ်ပေါ့အမိကိုဇီဝိတာအသက်မှဝရောပေတိခွင့်ဤဟောအမေနဲ့အသက်ကွဲသွားအောင်လုပ်ဤပေါ့
တော့မမလို့ကျတော့တတ်လိုက်တာပဲအမေကိုတတ်တယ်အဲ့ဒါပါဠိဝေါ်ဟာရကအမေကိုတတ်တယ်ဆိုတဲ့ဘုမာစကလုံးကိုမာတရာဇီဝိတာဝရပိတိလို့သုံးလိုက်တာအဲ့ဒီတိုင်မှာလည်းတော့အဖေကိုကျတော့ပိတရာဇီဝိတာဝရပိတိပိတရာအဖကိုဇီဝိတာအသက်မှအသက်ဆိုတာဒီသူရှင်းစရာတော့ကြီးတယ်အသုံးစင်တော့ဇီဝိတိန်တရေမှလို့သုံးတာပေါ့အနံဇီဝိတာဇီဝိတိန်တရေစေတသိက်ခေါ်တာဒါကြောင့်ဇီဝိတာဇီဝိတိန်တရေစေတသိက်မှဝရပေတိကွဲခွာတော့အောင်လုပ်ဤခွင့်ဤဝါရှောကြစေဤဒီလိုနဲ့သုံးနိုင်အသက်ငကောအမေနဲ့တွဲနေရနေအမေရှိရနေပြီးတော့အဖေရှိရနေပြီးတော့အသက်ကရှောသွားတာဟောဒီစကားတော့မှဗမာလိုရှောတယ်ရှောတယ်ဆိုတာအဲ့ဒီကလာဖို့ရတယ်အသက်သေးသွားတယ်လို့ရှောသွားပြီလို့ပြောတာအဲဝရပေတိကအဲ့လိုရှောသွားတာခွင့်နဲ့ရှောတယ်အဲ့လိုအဓိပ္ပာယ်ထွက်တယ်နော်အရဟတ္တသုဝိတာဝရောပိတိယန္တာကိုအသက်မှခွင့်ဤ။ဟောယန္တာကိုတတ်ဤပေါ့အရဟတ္တသုဝိတာဝရောပိတိ။အဲနောက်ကြတော့ထူးတာလေးကဒါပါဠိတွေကြတော့နည်းနည်းလေးမသင်ဘူးရင်ခက်တော့။ဒုထေနဒေါသထွက်သောစိတ်တေနာစိတ်ဖြင့်ဒုထေနဆိုတာကအများအဖြစ်တော့ဒေါသကိုယူရတယ်။ဒါပေမဲ့လို့တခြားနေရာကျတော့လောဘကြောင့်ပျက်စီးသွားတော့မောဟကြောင့်ပျက်စီးသွားတော့ဒုက္ခကိုဖြက်စီးခံရတော့ပျက်စီးတော့ဒီလိုအဓိပ္ပာယ်ထွက်တယ်လူရဲ့ပုံမှန်စိတ်ကစိတ်တည်နာစိတ်ကပုံမှန်ပဲငါကွာဒါပေမဲ့အဲ့ဒီစိတ်ကလောဘဝင်ပူးပြီးတော့အဲ့ဒီစိတ်ကဖြက်စီးလိုက်လို့ရှိရင်အဲ့ဒီစိတ်ကလောဘဖြက်စီးခံရတဲ့စိတ်လို့ခေါ်တယ်အဲ့လိုဖြက်စီးခံရတာကိုဒုက္ခနဲ့ဒီလိုသုံးတယ်ဒီတော့ဒီဒုက္ခဟာလောဘကြောင့်ပျက်စီးသွားတာလားဒေါသကြောင့်ပျက်စီးသွားတာလားမောဟကြောင့်ပျက်စီးသွားတာလားဒီလိုသုံးချက်ရှိတာပေါ့သို့တော်ဒီနေရာမှာမြတ်စွာဘုရားကိုသူကသွေးသိမ့်တရားလုပ်တယ်ဆိုတော့ဒေါသကအဓိကပေါ့ဒါကြောင့်ဒုထေနဒေါသသည်ဖြက်စီးရသောဟောဒေါသကြောင့်ပျက်စီးသွားသောစိတ်တေနစိတ်ဖြင့်တထာဂတမြတ်စွာဘုရားဤလောဟိတံသွေးကိုဥပါရေတိဖြစ်စေ၏ရသော်ဗျာရဲ့သူရကိုရင်းမှာသူ့အတူပုံမှာလဲပတ်နေတာအဲ့ဒါကိုတမျိုးတစ်ပုံဖြစ်သွားအောင်ဒေါသစိတ်နဲ့လှုပ်လိုက်တာအဲ့လိုလှုပ်တဲ့တော့ဘုန်းကြီးတို့ကြာဦးနေကြတာပဲမြတ်စွာဘုရားကိုကြောက်တုံးနဲ့လှိတ်ချတဲ့အခါမှာကြောက်ပြားလေးထိပြီးတော့ကြောက်ချက်လေးထိပြီးတော့သွေးစိမ့်တယ်တယ်လို့ဒီလိုခေါ်တာမြတ်စွာဘုရားရဲ့ဓမ္မရာမှာသွေးထွက်တယ်လို့မရှိဘူးလို့ဆိုတယ်သူတဘာဝအလိုက်ပေါ့ခွဲထွက်ရင်တော့တမင်တကာဓာတ်နဲ့ခွဲရင်တော့ထွက်တော့အဲ့တော့ဒီမြတ်စွာဘုရားကိုကြောက်ပြားလေးကတော့ထိလိုက်တဲ့အခါကျတော့သွေးကငโกနေရာမှာမနေတော့ပဲနဲ့ဒီအကြေပြားလေးကြားမှာလာစုတာပေါ့ဘောနောကဒီဟိုရင်ခေါ်တာကသွေးချေဥတယ်သွေးချေဥတယ်ဒီလိုခေါ်တော့ဘာလို့လဲအပြင်းမထွက်ဘူးသူကအဲ့ဒါကိုဒုထေနဒေါသသည်ဖြက်စီးရသောဟောဒေါသသည်ဖြက်စီးနေသောစိတ်တေနစိတ်ဖြင့်တရားတတ်မြတ်စွာဘုရား၏လောဟိတံသွေးကိုဥပါဒိတိတမျိုးတစ်ပုံဖြစ်စေ၏ပေါ့ငါကိုပုံမှန်နေရာမဟုတ်တော့ဘဲနဲ့တမျိုးတစ်ပုံဖြစ်အောင်လုပ်လိုက်တာသွေးစိမ့်တည့်အောင်လုပ်တယ်ပေါ့ဘာမှဖះကိုသွေးစိမ့်တည့်အောင်လုပ်တယ်လို့သူသုံးတာအဲ့ဒါဒုထေနစီတံတရားကတလောဟိတဥပါဒိတိနောက်တစ်ခါတန်ခါကိုဖြက်စီးတန်ခါကိုသင်ခွဲဤတန်ခံဘိန္ဒတိတန်ခံတန်ခေါဘိန္ဒတိသင်ခွဲအဲ့တော့ဒကာကြီးတို့အဲ့ဒါလေးကိုစဉ်းစားကြည့်လိုက်ပရမသုမကွာနားလည်ထားမယ်ကာယခံ၃ပါဘာဒန္တိအရိဏအရိယတိနောက်ကပရဒါရတိကာယခံ၃ပါနောက်ဝစီခံ၄ပါဘုဒ္ဓဘာဏတိစာအဲ့နောက်ကြတော့ထူးခြားတဲ့ဖြစ်တတ်တဲ့အပြစ်ကြီးကြီးဖြစ်တတ်တဲ့ခုနှစ်ချက်တန်တိန်စိန်တတိနိရောဓဟရတိဧကာဂရိကံကရောတိပရိပန္နေတေတတိပရဒါနံပြေစတိကမ္မကံကရောတိနေမကံကရောတိဒီလိုသူ့အုပ်စုလေးနဲ့သူအဲ့လိုတွေသွားရလို့ချင်တကယ်လေးလာကြည့်ပါမကဲဘူးဘောတော့ဟိုစာကြီးကအရှိကြီးတွေတွေ့နေတော့ဟာခက်တယ်ခက်တယ်မဖြစ်လားအဲ့လိုသွားဝါလေးနဲ့အဲ့လိုစဉ်းစားနောက်ကပင်စာနန္ဒရိယကံအမတန်အပြစ်ကြီးလေးတဲ့ကံကြီး
ကံကြီးထိုက်တယ်ဆိုတာတရားတွေငါးချက်နဲ့သွားဘာဒရဇိယတော်ရောဘိတိဘိတံဇိယတော်ရောဘိတိအရဏဇိယတော်ရောဘိတိဒုရိနစိတ်တေနာထာဂနတလောဟိတဥပ္ပါရေတိတံဃံဘိနတိဆိုအဲ့ဒါရာဂဥပနိတယနဲ့တစ်ချက်သွားလိုက်နောက်တကဒေါသဥပနိတာယပေယလာလေးတွေထိုးသွားပြီပါဏဟန္တတိစသည်အကုန်လုံးသွားမှာမသွားတော့ဘဲနဲ့ဒေါသဥပနိတာယမောဟဥပနိတာယမာနဥပနိတာယတေထေဥပနိတာယကတ္တနာဥပနိတာယပါဏဟန္တတိအာရိဏအာရိယတိစသည်သွားတယ်အဲတကယ်ဒါမလို့ဒီနောက်ကပါဠိတော်ကြီးထဲမှာကျတော့ပါဏဟန္တတိဆိုပြီးတော့ဒီဥပနိတာယနောက်မှာတော့ပါဏံဟန္တတိဒီလိုလာမယ်ပရိယတော့ပေးရလာထုတ်လိုက်ပြီပါတန်ခံပိန္တိတော့အစဆုံးနဲ့နောက်ဆုံးလေးပဲပေါ်လိုက်တော့ဒါပါဠိတော်ဆိုအဲ့လိုရှိမယ်ဒီမှာတော့တရားကြီးတို့ပေါ်ဆိုရင်လည်းဆိုပေါ့မဆိုရင်လည်းပါဠိတော်အတိုင်းပဲတော့ပတ္တနာဥပနိတယဘာနန္တိပေးရလာတန်ခံပိန္တိအဲ့လိုသုံးလို့လည်းရတယ်ဒါတော့ပေါ်ဖို့အနေနဲ့ကျွန်တော်သင်္ကေတကရာဂဥပနိတယနဲ့တစ်ချက်သွားလိုက်နောက်ကဒေါသဥပနိတယမောဟဥပနိတယနိပါဒနာဥပနိတယအတိတစ်ချက်သွားအဲ့ဒါကြောင့်ဒီနေရာလေးမှာနှိမ့်လို့ရေးထားတယ်အဲ့နောက်ကဟိုတဲ့နေ့ကိုနှစ်ချိန်ပြန်ယူရမယ်ဒါပြောတာပေါ့ကဲအဲ့ဒါပရမဇင်အဲ့လိုပြီးတော့ပြီးတော့ခုနကတော့ဘုန်းကြီးတို့ဒီအာကုသို့ကို6ချက်နဲ့ဟောတာရာဂဒေါသမောဟမာနဒိဋ္ဌိပတ္ထနာအဲ့ဒီ6ချက်ကသူတို့အကြောင်း6ချက်ကရာဂောဒေါသောမောဟမာနဒိဋ္ဌိပတ္ထနာလို့ပြောသွားတာ။နောက်အကျိုးကိုလည်းအဲ့ဒါပဲပြန်ထည့်တယ်။အကျိုးဘက်ကကျတော့စတုထီနဲ့သွားတော့ရာဂတဒေါသမောဟတမာနဒိဋ္ဌိပတ္ထနာယဥပနိတိယပစ္စေနာပစ္စယောလို့သွားတာပေါ့။အဲသွားပြီးတော့နောက်တစ်ချိန်ကျတော့လည်းပဲပါဠိတော်ကြီးကရှင်းတယ်။ထိုင်မလို့ဒီကကြီးတို့ပါဏတိပါဒအာရိဏဒါနကာမနုမိစ္ဆာစာရမုတာဝါရပိတုနာဝါစာပြိတဝါစာတမ္ပတ်နာဝါအမိစ္ဆာပြာဝရမိစ္ဆာဒိဋ္ဌိဆိုပြီးတော့ဒုစီယ10ပါးဒါဘုန်းတို့ဒီကမ္မစတုကလာဟိုထဲမှာဝိသိမုတ်ပိုင်းကိုဟောတဲ့အခါမှာဝိသိမုတ်ပိုင်းတခါကြီးတို့သင်ပြီးဆိုဒါတွေသင်ရတာပဲဒုစီယ10ပါးရှိတယ်အဲ့ဒီ10ပါးကိုဆက်လက်ထားတာတော့ပါဏတိပါတော်ရှိရပါဏတိပါတော်ဒီဟာလေးကိုအကြောင်းတရားထားလိုက်နောက်ကအကျိုးကပါဏတိပါတာအနေစပြီးတော့နောက်ဆုံးမှာအဲ့ဒီမိစ္ဆာဒိဋ္ဌိအတိဒုစရိုက်10ပါးပေါ့အဲ့ဒါသွားလိုက်တာဒီခါသွားပြီးတော့နောက်ကပြန်ပြီးတော့ဆက်လက်လိုက်တဲ့အခါမှာအာရိဏဒါနကိုထားလိုက်အာရိဏဒါနအကြောင်းတာအာရိဏဒါနကိုအာရိဏဒါနကိုပြန်သွင်းရအာရိဏဒါနအာရိဏဒါနတအစဉ်အတိုင်းတော့ကာမဂုဏ်မိစ္ဆာမှုတော်ရဘုရားမိစ္ဆာဒိဋ္ဌိအားနေဟောဒီမှာပါဏတိပါဒတကိုပြန်ဆုံးရအာရိဏဒါနစလိုက်ရင်ပါဏတိပါဒကိုပြန်ဆုံးတကကာမိတုမိစ္ဆာစာရအားနေစမယ်ဆိုရင်အာရိဏဒါနကိုပြန်ဆုံးနောက်တကမုတာဝါရအားနေပြီးတော့မူနဲ့မူလီလို့ခေါ်တယ်ဒီရှင်းရမူလို့ခေါ်တယ်မူလပေါ့နောက်ကမူလီလို့ခေါ်တယ်မူလဆိုတာပထမဒီပုဒ္ဓဘုတ်ကိုမူတီထားလိုက်တယ်ပင်ကိုမူထားလိုက်တယ်မူထားပြီးတော့အဲ့ဒီနောက်ကသူရနိုင်တဲ့များတွေကိုတွင်းယူတယ်အဲ့တော့အကုန်လုံးက10ခုရှိတယ်10ခုရှိတဲ့တွေကပါဏတိပါဒကိုမူထားလိုက်မူထားပြီးတော့နောက်က10ခုလုံးပြန်တွင်းအဲ့လိုနောက်ကအဲ့လိုတစ်ခုစီတစ်ခုစီတွင်းတော်ကိုမူလီလို့ခေါ်တယ်ပါဠိအသုံးကမူလမူလီတော့မူလီဆိုတာကတော့တခါကြီးတို့ဟိုလူတွေနည်းနည်းတော့အသုံးဒါကြားဖို့ရင်မကြားဘူးပဲဘုန်းကြီးတွေကြတော့အဲ့ဒါတွေဆိုသိတယ်မူတစ်ခုကိုထားပြီးတော့သူရသမျှနောက်ကနေပြန်တွင်းတာပြန်တွင်းနေရကိုမူလီလို့ခေါ်တယ်တော့မူထားလိုက်တယ်နောက်ကရသမျှကိုတွင်းယူတယ်မူလမူလီအဲ့လိုဆိုတော့ဒီ10ခုကိုအကုန်လုံးလှည့်သွားတယ်ပါဏတိပါဒအစလိုက်ပါဏတိပါဒအနေပြန်ပြီးတော့တွင်းလိုက်ပါဏတိပါဒောပါဏိပါဒတ္တနောက်အာရိဏဒါနတ္တအနေဆုံးအောင်သွားမိစ္ဆာဒိဋ္ဌိအထိတကအာရိဏဒါနကိုမူလမူထားလိုက်အာရိဏဒါနအာရိဏဒါနပဲမူပြန်တွင်းအာရိဏဒါနတ္တအစဉ်တိုင်းတွင်းသွားကာဝဏမိစ္ဆာသာရအနေနောက်ဆို
မိစ္ဆာဒိဋ္ဌိအထိအောင်အဲ့ကြတော့ပုံမှန်ဆိုရင်ဆုံးသွားတာဒီကြတော့မဆုံးသေးပဲနဲ့ပါဏတိပါဒသူ့ရဲ့အာရိဏသန္တရဲ့ရှေ့ကပါဏတိပါဒကိုပြအဆုံးသတ်10ခု10ခုလုံးပြန်ဆုံးသတ်တယ်ပေါ့တစ်ခုတစ်ခုဆို10ခုနဲ့ပြန်ဆုံးသတ်ဒါကာမဓုမိစ္ဆာစာရောလို့ဒီလိုမူထားလိုက်တယ်ထားလိုက်ပြီးတော့နောက်ကကာမဓုမိစ္ဆာစာရတ္တအနေစပြီးတော့မုတာဝရတ္တစပြီးလာခဲ့အဲ့တော့မိစ္ဆာဒိဋ္ဌိပြီးရင်တကပါရမီပါတတအာရိဏာဒါနတ္တဆိုပြီးတော့ကာမဓုရဲ့ရှေ့ကအာရိဏာဒါပြန်သွားပြန်ဆုံးတယ်ပေါ့အဲ့လိုဟာတွေကိုပါဠိရဒီလိုစက္ကံဗန္ဒိတ္တံလို့သုံးထားတယ်ဟောဒီအသုံးတွေဟာစက္ကံစက်ကိုဗန္ဒိတ္တံဖွဲ့တဲ့အင်းကြီးတဲ့ဖွဲ့ရမယ်တဲ့စက်ဆိုတာကဒီစက္ကကိုဘုံတော့ကဗမာစက်လို့သုံးနေတာဒီစက်ဆိုတာဟောလို့စက်ဝိုင်းပေါ့ဗမာစက်ဝိုင်းစက်ဝိုင်းလို့ခေါ်တာအဲ့လိုစက်ဝိုင်းခုနဆယ်ခုကိုအဲ့လိုအဝိုင်းဖြစ်သွားဖွဲ့ယူရမယ်တဲ့အဲ့ဒါစက္ကံဗန္ဒိတ္တံပြောတာအဲ့ဒါကျတော့ဘုံဒီပါဠိတော်ကိုကြတော့အကုန်လုံးဓာတ်တွေရှောက်ရေးလို့ရှင်အများကြီးဖြစ်နေမယ်အဲ့ဒါကြောင့်10ခုသာရေးပြထားတယ်ဒါတော့ပရမမှာပါဏတိပါတော်ပါဏိပါတတာဆိုပြီးတော့အဲ့လိုသွားမယ်အဲ့လိုသွားလိုက်တော့ပြီးတဲ့အခါကျတော့အဒိဏဌာနံဆိုပြီးတော့ဓာတ်လေးနဲ့ဟောမယ်အဲ့ဟောဒီဟာလေးကမှားထားတယ်နဲ့တူတယ်စာရေးတာဒီပါဏတိပါတာလေးမပါတော့ဘူးပါဏတိပါတော့နဲ့နောက်ကပါဏိပါတတအာရိဏဌာနတသသည်ကာမဓုဝိစာရဏသောရသသောမိစ္ဆာဒိဋ္ဌိဟာဆုံးသွားမယ်ဒီမှာတစ်ချက်ဆုံးမယ်ဆုံးပြီးတော့အာရိဏဌာနအစရင်ပါဏတိပါတာမှာဆုံးမယ်ဒါကိုပြောတယ်နောက်ကာမဓုမိစ္ဆာစာရအစရင်အာရိဏဌာနမှာဆုံးမယ်ဘုသာဝရအစလိုက်ရင်ကာမိတုမှာဆုံးမယ်အဲ့လိုဆက်လှဲ့သွားတာအဲ့ဒါကိုစက္ကံဗန္ဒိတ္တံလို့ခေါ်တယ်။ဒါပါဠိတော်ကအဲ့ကြတော့ရှည်သွားတာပေါ့။အဲ့လိုဆက်လက်ပြီးတော့မှနောက်တစ်ခါခုနကဒီဟိုရဲနေနဲ့သွားမယ်။ဩပါဠိတော်အကုန်ရေးပြထားတာပဲ။ကာမဓုဝိစာစာတော်ကနေစပြီးတော့အဲ့လိုတစ်ခုစီတစ်ခုစီသွားပေါ့။ကာမဓုဝိစာဘုရားကတော့ပြုသနာဝါစာမိစ္ဆာဒိဋ္ဌိကနေပြီးတော့မိစ္ဆာဒိဋ္ဌိရာလို့သွားမယ်။နောက်ကမိစ္ဆာဒိဋ္ဌိနဲ့ပါဏိပါတ္တသတိသွားမယ်။အဲ့ဓာရီအကုန်လုံးဆက်လက်ပြီးတော့မှခန္ဓာတော့ကပင်စာဏန္တရိယကံ၅ပါးကိုဆက်လက်သွားမယ်။ဒါပေမဲ့ဒီမှာနည်းနည်းလာထူးတာကပင်စာဏန္တရိယကံအပြင်နောက်ဆုံးမှာတွင်နေတာမိစ္ဆာဒိဋ္ဌိပါထည့်လိုက်တာ။သူကြတော့ဒါလေးတစ်ချက်တိုးတယ်အကုန်လုံးဆိုဒီမှာ6ချက်ဖြစ်သွားတာပေါ့ပင်စာဏန္တရိယကံက5ပါအဲ့နောက်မှာနေတာမိစ္ဆာဒိဋ္ဌိတဲ့ဘာလို့လဲအမှန်အပြစ်ကြီးတဲ့တရားတွေကိုခေါ်တာနေတာမိစ္ဆာဒိဋ္ဌိဆိုတာမြတ်စွာဘုရားတောင်းခေါ်လို့မရဘဲနဲ့မြဲတဲ့မိစ္ဆာဒိဋ္ဌိရှိတဲ့လူကိုပြောတာနေရတာဆိုတာမြဲတယ်ဘုရားတောင်းခေါ်လို့မရအောင်ချွတ်လို့မရအောင်အမှန်အစွဲကြီးတဲ့လူတွေပေါ့အဲ့ဒါကြောင့်အဲ့ဒီမြဲတဲ့မိစ္ဆာဒိဋ္ဌိတော်နေတာမိစ္ဆာဒိဋ္ဌိခေါ်တယ်အမတန်အပြစ်ကြီးတယ်တကဘာလုံးခံရတဲ့အပြစ်တွေပေါ့အဲကြောင့်နေတာမိစ္ဆာဒိဋ္ဌိဒီဟိုရဲနဲ့မှာပါပါတယ်ဘုန်းတို့ဒီဟိုမာတိကာထဲမှာမာတိကာသင်မှုထားတယ်လို့တော့သိလိမ့်မယ်မိမိအချားမဲ့နဲ့အကျိုးကိုပေးဖို့တော့ဆိုတဲ့ထဲမှာဒီဘာဒုက္ခတိကံတို့ဘိဒုက္ခတိကံတို့ဒီကံတွေပါတာပေါ့ဒီဘဝပြီးရင်နောက်ဘဝသေချာပေါ့ကြိုးပေးမယ်အဲ့ဒါ6ခုရှိတယ်ဟိုအာဟုတို့ဘက်ကဘာဒုက္ခတိကံဘိဒုက္ခတိကံဟိုအများသုံးတာကဒီမာဒုက္ခတကလို့သုံးတာပေါ့ဒီမှာကျတော့ဂါတိနဲ့သုံးလိုက်တယ်မာဒုက္ခတကဆိုတော့လည်းမာဒုက္ခတိဆိုတာအတူတူပဲအဲ့တော့ခုနလိုပဲ6ခုကိုဆက်လှည့်သွားတယ်လာပါဠိတော်ဖော်ဖို့အဲ့ဒီကြမှာဆုံးသွားတာပြီးတော့အာကုသို12ခုအကြောင်းကလည်းအာကုသို12ခုအကျိုးကလည်းအာကုသို12ခုအကြောင်းအကျိုးတရားကမခက်ဖဲနဲ့ပါဠိတော်ကြီးကလာခက်နေတယ်သို့တော်ခက်တယ်ဆိုလို့တည်ပြီးသားတွေကများပါတယ်
အဲ့ဒါကြောင့်အဲ့ဒီသေပြီးသားလေးတွေအောင်ပြုပြီးတော့ကျက်မယ်ဆိုရင်မခက်ဘူးလို့ထင်တာပဲဒီကကြီးတို့အဲလုံဆန်းကြည့်ပေါ့ gain အာကုသလောဓမ္မောဒီဟာကိုဟောကြည့်မယ်အာရမဏုနန္ဒုပဂ္ဂတုသုံးချက်လုံးစောအောင် gain ဒီကကြီးဟောကြည့်ပါတင်တပါကယ်တလင်ို့ပါဒီမှာနည်းနည်းဖတ်လို့သိမတိုင်ပါဠိတော်မူရင်အတိုင်ဖတ်ပေါ့ဒီတမင်နေ့ပါမှလည်းပဲဖတ်လို့ရအောင်ဘုံလုံထားပါလေ gain ဆိုကြည့်ပါအာကုသလောဓမ္မတင်ပါောပြန်အာကုသလောဓမ္မောအာကုသလတ္တဓမ္မသာဥပါနိတဥပယပနစ္တစိေယနပစ္စယောအာရအမာရရူမဏပုပနိတယောအအနနန္ဒတရရူူပပနိတယောပပဂဂတတူုပပနိနိတတယယောောအနအာရမအဏာုရပမဏနုိပတနယိတောယောရာရဂာဂံံကကရုဏကတရုဏဝကတောအတ္ဝတခတန္ိဓာအတပေိတနိန္တပေနတမိတိတံကရရုာဏဂံကကတရောုဏကဝတဝရရาาโกโกឧឧបបិေสสတติเดဒိฏဋ္ฐฐิิឧឧបបิิสสติติเดฏฐิဒိฏ္ฐิกรกุรณุณกกตตววาาอัตอัตตถาาเดเดฏฏิิอภินันอตภินตันิติตังกรตุณักงตกรวุาณกตวารราาโโกกឧឧបបิิสสตติิเดฏฐิดឧิបฏิฐสิตอุิปิสติอนอันนันันตรูปตันรนูิปเตาโยนิติโยปปุุรริิมมาาปุปุรริิมมาาอากุลาอากขุัลนาธาขันธาปิสปีิสมิามนาังนปัิงสีมานังอากอุาตกุลลาานันังขันขธันาธานัังงอุอุปปานนิิเตตยยปิสีนาปิสโยปกดูยอบีปกปดกูปตัุนนปิเตานโยิตโยราราคะกอุัปงนอิุปตาานิยสะายาปาปานนะาหนัันติจีอาเดอนาะเดอานริะยติอาริยอาตปิิยติมุโหดตาาปันปันนติติปิตปุินตาุนาบานจีปันนติพรุตังพรุตัพงรปุันตังติปันนติตามตขัังพันปลัปตปิลัปติตานเถิงสิงตนัังตเดิงเซนเซนติเนนิโโลรปปัังหรหตรัินติเอกากเอาริกกาังการิกังกรกอรอตติิปริปันเทปริปัเดนเถชจไิตถติปราธปารนาังธานังกกิิสสตติิกามากาตังกามากาจังกรอติกรอตินิกมนิากมกาากาจตัังงกกรรออตติิมาตมารังราชีวิชตีวาิตาววิรโรเปปีติิปิปิตตรรังังชีวิตชาีวนิิตาวโรเปวรติเปติอรหันตังอรหันตังชีวิตาชีววิโรตาเปวตริเปติทุกขีสนิะสิทธีโดนะเทนะสิทธินสิะทธีนตะถยาถคาตคตตตาาโลโลหหิิตตัังงอุอุปปาาทเดิตติตังตกัังงกปริัณงฑปติณฑติเอราคะเนี่ยไอ้หลูนอกกะตร้วยตวาดเนาะตะกะโดธาสาดีตร้วยตวาดออกโดธาอุโดปนติัทงาอุยปะนิทายาโมโมหหัังงอุอปุปนนิิททาายะามาานนัังอุปอุปนินิทาทยาะยาเดเดชเถะอุอุปปนนิิททาายะาปปััฏฐฐานนาาออุุปปนนิิททาายะาปปาานนะาหหัันนตติีออาาเดเดนนะะอาริยอาตริิยติมุมุตตาาปันนปัตนิติปปิิตตุุนนาาปปัานนตติิพปุรุรุตตัังงปันปนาตนิติตัมตปัมาภปาาปปัตลิปัตติตันเดนสิงตเดันตเิดงไซเซนตตสิิงเดติในโลปังหนิรโลติปาหัดหาริติเอเอกากากาาริริกกัังงกรอกดรีติปริปันเทปริปันเทเตไตเถติปราธารังปราดารังกิสกิสติติกามากามาาตักงาจังกรอดกีรตินิกนิกมมาากากตาังจังกรอดีกรติมาหมตารังรังชีวชิีวติาตาววรรเปเปตติิปิปติรตัรงังกุชีวิชีวติาตาววรรเปเปติติอรหันตอัรงหันจังชีวิตาชีววิรตาเปวรติเปติทุกขโยีนเะทนาสิเจไตเถนานตถะาคตตถาตคาตตาโลโลหิหิตตัังงอุปอุาปทาิเถติติตังตกัังงปกริัณงตปิิณฑติအကောင်လုံးဆိုရင်ဒကာကြီးအဲ့လိုဆိုရမယ်ဒါပေမဲ့လို့ပါဠိတော်ယူသွားကြည့်ရင်အဲ့ဒီဟာမဆိုတော့ဘဲနဲ့အစဆုံးဟောဒီပါဏဟဏတိကိုသူဆိုလိုက်တယ်ဆိုပြီးတော့နောက်ကပေယလာထုတ်ပြီးတော့တန်ခံပိဏတိဆိုပြီးတော့အစနဲ့ဆုံးတာအဲ့ဒီနောက်ပိုက်ကဆိုတယ်တင်ပါဗျာအဲ့ဒါကြောင့်ပါဠိတော်နဲ့တွဲကြည့်ပေါ့တင်ပါအဲ့ဒီအပိုင်းပြီးရင်နောက်ကအဲ့ဒီခုနကတော့6ပါးကိုအပြန်အလှန်ဟိုရှင်းတဲ့နောက်နဲ့လောက်ထားပြီပေါ့အကြောင်းကျိုးရာတင်ဂပါောရာဂောဒေါသောရမောောသောဟမောောမဟောာနမောာနဒောိဋ္ဌဒိိဋ္ဌိပัฒနပာဋ္ဌာနာရာဂတရာာဂတဒေါဒသောတတတာမောဟမောဟတာတမမာာနနတတာဒိဋ္ဌိယဒိဋ္ဌဒိိဋ္ဌယိယပပัဋ္ဌฒနနาายယာဥဥပပါနနိိတတိယယပစ္စေနပစ္စယောအဲ့ဒါမျိုးရဲ့ရှေ့ကကတ္တာနဲ့ဟောတယ်လို့ခေါ်တယ်ရာဂောဒောသောမောဟောမာနောဒိဋ္ဌိပัฒနာဒါပထမဝိဘကတ္တာနဲ့ဟောတယ်ဒါပေမဲ့လို့ပါဠိအရာရှေ့ကရာဂောဒောသောမောဟောမာနောတွေကပုရိသနဲ့တူတယ်သူကပုရိသတွေကဒိဋ္ဌိကျတော့ဤဆုံးတဲ့ပုံမလို့ဒိဋ္ဌိပัฒနာကျတော့အာဆုံးတဲ့ပုံလူအတိုင်းထားတယ်အဲ့ဒါကိုစတုတ္ထိကျတော့နောက်ကတတွေလိုက်ထည့်တာပေါ့
မာနတဒါမှမဟုတ်ဒိဋ္ဌိကြတော့ဒီကြတော့တကကြာဖြစ်သွားတယ်ဒိဋ္ဌိလိန်ကြတော့အဲ့လိုဖြစ်တယ်နောက်တကတကယ်လို့ခေါ်တဲ့မှာကြတော့အာဆုံးတဲ့ပုံကြတော့ကြာလို့ဖြစ်နေတယ်အဲ့ဒါလေးကိုသတိထားလို့ရှင်ဘုန်းကြီးတွေအတွက်ဆိုရင်အဲ့ဒါမခက်ဘူးတခါကြီးတို့ကဟိုပါဠိမသင်ဘူးရင်တော့ဒါလိုကြောင်းပုံလေးနည်းနည်းတော့ရှုပ်တော့ပေါ့တယ်အပဲ့ါတော့ခုနကပြောလိုက်တယ်ဒီဒုစရိုက်10ပါးဆက်လက်သွားမယ်ပါဏတိပါဒကိုမူထားကျန်တဲ့10ခုလုံးကိုမူတည်သွင်းတယ်ပါကြိုင်ဟောကြည့်ပါပပါါဏဏတိတိပါပဒါောတောပါပဏါတဏိတိပပါါတတတ္တတဥပနိတိပယဏပိစ္တစယေပယစ္စောယောအော်အဟောဒပေြီနထားတခဲ့တတာနတအဲသူဟောရင်သွားတာတခါကြီးတရားကိုပြန်ထည့်ပါဏတိပါဒောတယ်ပါပါမဏောတကိပြန်ပထါည့်လိုတက်ောအအဒဒီေနနာဌာနနတတာကာကမာမတိုတုမမိိစ္္ဆဆာာစစာာရတ္တတာမုဒမုဒဝါါဝတတ္တတတာမိတုနာယပိဝတုါစနာာယယဝါစဝာါယစာယပရုနာယပရုဝတါาစာยယဝါစာယတပ္ပပတရပ္ပပတလပ္ာပပပတလာာပတ္တအတာအဘိဇာယအဘိဇာယယဗျဘာာဘာတ္တတတာမိမိစ္စဆာာဒေတိမယိစ္ဆာဒိဋ္ဌိယဥဥပပနနိိတိတယယပပစ္စ္စစေေနနာပပစ္စစစည်းယယောောဟောဒါကြောင့်ဒီဟာလေးမမမဟုတ်တကယ်နှခါပြီးတော့လောက်ခိုင်းတာဒီပါဏတိပါတော့เนี่ยဒီပါဏတိပါတတ်တာကိုပထမတစ်ချက်သွားလိုက်တာပေါ့သွားပြီးတော့နောက်ကဟာတွေကြတော့ပေါ့ပြီးတော့သွားလိုက်တာတကယ်ဆိုရင်ဆိုရမှာကတကယ်သူဖះဟောတဲ့အတိုင်းသာဆိုရင်တော့ပါဏတိပါတော့ပါဏိပါတတ်ဥပနိတိယပစ္စေနာပစ္စယောပါဏတိပါတော့အရိဏာဌာနတ္တဥပနိတိယပစ္စေနာပစ္စယောပါဏတိပါတော့ကာမဝိသစာရတ္တဥပနိတိယပစ္စေနာပစ္စယောဆိုပြီးတော့တယ်နောပက်ါက10ချက်ပြောင်းအကုန်လုံးသွားမှာတအယ်ဲ့ပဒါါကိုပါဠိတော်တွေကချုပ်တာအဲချုပ်တာတော့ကူအဲ့ဒီပါဏတိပါတာပြီးရင်အရိဏာဒါနသွားမယ်တအယ်ရပိါဏာဒါနနဲ့နောက်ကအဲ့ဒီမှာဒီမှာပါအရိဏာဒါနဆိုဒီမှာပါဏတိပါတာမှာဆုံးနာဝင်ကြည့်တယ်ပါအဲ့ဒါလေးသွားပေါ့တယ်ပါဂိုင်ဆိုကြည့်ပါအရိဏာဒါနအာဒေနာဒါနံအအရာိဒဏောနဒာါနနတတာာကကာာမမိတတုုမမိိစ္စ္ဆဆာာสสาารรตตาามุมตุาตาววาาทดััตตตตาาตัภงิกคขิุฏนฐาายนาเวสวาเอสาอยกาลงไม่ต้องหรอกตะไกอกลงต้องให้คนอาใดต้องมั้ยกูบาลีรอจีอาใดสาวแท้อาใดต้องยินตังคติฏฐังชงัไงล่คิปฏีฐเันี่งยเมสเาวสเดาเดฐิทิยยาาปาณาติปาปณาฏฏิัตตปาาฏัตตาอุปนิทิยปิเสนาปิเสโยอุปาณิเดียปิเสนาปิเสโยအဲ့ဒါအရိဏာဒါနကိုမူထားပြီးတော့နောက်ကမူလီ10ချက်လုံးတွင်းအဲတွင်းတဲ့အခါသတိထားစီရာကသူ့တူရာကိုအရင်ဆုံးတွင်းရတယ်အရိဏာဒါနအရိဏာဒါနတာပြိဿမှာကာမဂုဏ်မိစ္ဆာစာရတာနေပြီးတော့ပါဏတိပါဒကျောင်းမှာပြန်ဆုံးတော့ပေါ့ဒါအကုန်လုံးအဲ့ဒါကိုဒီဆက်ကလည်းတကကြီးဘုန်းကြီးတို့ဘုန်းကြီးတွေကြတော့သေချာချာသင်တယ်ဒီဆက်ကဗဒ္ဒဆက်လို့ခေါ်တယ်ဘဒ္ဒဆက်နဲ့အဘဒ္ဒဆက်ရဲ့ဒီလိုနှစ်မျိုးရှိတယ်ဘဒ္ဒဆက်ဆိုတာကအဆက်မပြတ်ဘဲနဲ့တခါတည်းဝုံဝိုင်းသွားအောင်လုပ်တာပါဏတိပါဒနေပြီးတော့10ခုရှိတော့အာရိဒါနဆုံးတယ်တခါအာရိဒါနနေပြီးတော့ပါဏတိပါဒကြောင့်မှဆုံးတယ်အာရိဏဒီမိစ္ဆာဒိဋ္ဌိလေးတယ်ဆုံးတာမဟုတ်တော့ပါဏတိပါဒကိုပြန်ရောက်သွားတယ်အဲ့လိုဆက်သွားတာကိုဘဒ္ဒလို့ခေါ်တယ်တချို့ဆက်လက်ဟောတာကြတော့ဘာဏတိပါဒကို10ခုလုံးနဲ့ဟောတယ်အာရိဏဒါနကြတော့9ခုနဲ့ပဲဟောတော့မယ်ကာတုကြတော့နောက်က10ခုနဲ့ပဲဟောတော့မယ်ကြည့်ရတယ်ပြန်မတွင်းဘူးပေါ့အဲ့လိုမတွင်းရင်အဘဒါဆက်ပြတ်သွားတယ်လို့ခေါ်တယ်အဘဒါဆိုတာအဆက်ပြတ်တယ်အကုန်လုံးပြန်မတွင်းတော့ဘူးတွင်းပြီးသားကိုပြန်မတွင်းဘူးပေါ့အဲ့လိုဆိုတာတယ်ဘပာါဒါကြတော့အဲ့လိုအကုန်လုံးလဲသွားအောင်ပြန်ဆက်တာတော့ပါဠိတော်ထဲဆိုခုဘုန်းကြီးရေးပြထားတာပါဠိတော်ကအဲ့တိုင်းရှိတယ်ပရိယမတ်တကအရိဏနာပြီးရင်ကာမေတုသွားတော့မယ်သို့တော့ကာမေတုသွားတော့ကာမတုမိစ္ဆာစာရကာမတုမိစ္ဆာစာရတ္တာစသည်ဒီလိုတစ်ခုစီမသွားတော့မယ်တခါတည်းပေါင်းလိုက်ပြီဒီမိစ္ဆာဒိဋ္ဌိတရားကာမတုမိစ္ဆာစာရမူတာဝါရောပြုနာဝါသောသံဃောဘိယောမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိယအဲ့ဒါကိုအရှင်းသွားလိုက်တယ်ပါသွားပြီးတော့နောက်ကပါဏိပါဒတ္တအရိဏဒါနတ္တာနေပြီးတော့မိစ္ဆာဒိဋ္ဌိရဲ့ရှေ့ကသူကဘောထဲမှာဆုံးမှာပေါ့ကာမေတုပြန်ရောက်သွားတာပေါ့အဲ့လိုပြန်ရောက်သွားပရိယမတ်ကမိစ္ဆာဒိဋ္ဌိကနေပြီးတော့ပါဏိပါဒာနေပြန်လဲအဲ့ဒါကိုရေးတာ
ကဲဟောကြည့်ပါတကဤကာမိတုမိတ်ဆာစာရောကာမိတုမိစ္ဆာစာရောမုဒဝါဒောမုဒဝါဒောပိတုပိနတာုဝနာါဝစါာစာပအုရုသဒဝဝါါစစာာတသံံဖဖတ်ပပလလာပောအဘိအဇဘိာဇာပြဘာရပြောပါတော့မိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိမိစအဲ္ဒဆီာမှာဒမိြင်ဋ္ဆဌောိင်လယေးရေးထားပြီးနောက်ကမိစ္ဆာဒိဋ္ဌိယာနဲ့တွဲမယ်ထားဦးပြောမိစ္ဆာဒိဋ္ဌိယာမိဥစ္ပဆနာိတဒိိဋယ္ဌပိိစယေနာပိစယောဥပ္ပနိဥတပိယနပိိတိစယေနပိစယောနောက်ကမိစ္ဆာဒိဋ္ဌိအပြန်စလိုက်မိစ္ဆာဒိဋ္ဌိနောက်ကပါမဏိစတိ္ဆပာါဒဒိစဋ္သဌည်နဲ့ပိြန်ဆက်ပါဏတိပါတ္တသပါဏတနိောက်ပကါတ္တအာရိအဏာရဒိါနဏတနတကာမိတုမိစ္ဆာစာကာရမိတတုမိစ္ဆာစာရတမုဘုဒဒ္ဓဝဝါါဒဒတတပိပိတတုုနာစယာဝါစာယယဝါစာယအရုပုဒ္ဒစယာဝယါစာဝယါစာယသဓမ္ဗ္ဗပပလရာာပပတ္တ္တတအဘအိဘဇိာဇယာယပဗျြာပပါတ္တတတဥဥပပနိနတိိတယိယပိပစေစနေပိစနယပောစ္စည်းယောခုနဆယ်ခုကိုဒါပြန်လှည့်လိုက်တာမိစ္ဆာဒိဋ္ဌိကနောက်ဆုံးဆိုတော့အစီပါဏာတိပါဒမှာပြန်ဆုံးတာပေါ့အဲဟိုထဲမှာပြာပါဒပြန်ဆုံးတာပေါ့ရှင်းရမိစ္ဆာဒိဋ္ဌိရဲ့ရှင်းရပြာပါဒရှင်းတော့အဲ့ဒါအဲ့လိုအကုန်လုံးဆက်လက်သွားအဲပါဠိတော်ကတော့ခြုံလိုက်တော့အဲ့လိုဖြစ်နေတာနောက်တကခုနကပင်စန္ဒရိယကံ၅ပါးနဲ့နေတာမိစ္ဆာဒိဋ္ဌိအကုန်လုံး6ပါးအဲ့ဒါကိုပြန်ဆက်လက်မယ်ကျန်ပါကဲသူဟိုဒီအဆက်လေးတွေဒီမှာပြပြထားတာကအဲ့ဒီမှာတစ်ဖြတ်ဖြတ်ပြီးတော့နောက်ကဥပနိတိယပိစိဏပိစယောသွားပြိယမတကမာတုကမန်နေဆုံးအောင်သွားသူကပါဠိတော်ကြည်တာအဲ့လိုရှိတော့အဲ့တိုင်းရေးတာကျန်ပါဗျာကဲဆိုကြည့်ပါမာတုကာတိကမ္မံမာဒုဂာတိကာမံမာမဒုာတုဂကာာတတိိကကမ္မမတတာဥဥပပနနိိတတိယယပပိစစိစဏေပနိစယပစောစယောအဲ့လိပုါအမရှန်တစ်ချက်ချင်းသွားမှာဟုတ်ပြီနောက်ကကြပေါင်းလိုက်တာပေါ့ဒါကြောင့်မာတုကာတိကမ္မံမာတုဂာတိကမံပိတုကာတိကမ္မတကမ္ာမတာဥပနိဥတယပပနစိတယပိဥစပေနနိပတယဝေယလာထိုးလိုက်ပြီနောက်ပအြရဟာန္တလကာာတိကမ္မတာဟုတ်ပြီအရဟန္တကာတိကမ္မတာအာရဟတဂာတိကမ္မကာတိတကာမ္မတာရူဟိရုပ္ပါဒကမ္မတာကံဝိရုရူဟိရုပ္ပါဒကိကရမ္ိမရုတပာါဒာကမ္မတကာမ္မတာသံသဃံဃဝေဒဗေကဒမ္မကတမ္မာတာနိယနတိယမိတစ္မဆိစ္ဆာာဒဒိိဋဋ္ဌ္ဌိိယယာဥပနိတိယပိစေနပိစယောဥပနိတပိစေနပိစယောအဲ့ဒါကြတော့ခုနကတော့ဟိုပုဂ္ဂလဒိဋ္ဌံเนี่ยသူကခုနကတော့မာတရံဇီဝိတံဝရောပေတိမာတုကာတကကံလို့ပြောတာပေါ့ဒီကြတော့မာတုကာတိကံမလို့ဒီလားလေးကိုတကယ်လို့မှတ်ထားမှတ်ထားပြီးတော့ကတ္တာနဲ့တွားရင်မာတုကာတိကံမံတွားတာပေါ့နောက်ကတံပရံနဲ့တာဝိဘတ်တွေထည့်လိုက်တော့မာတုကာတိကံမတ္တာလို့ဖြစ်တော့ပေါ့ဒီကနောက်ကအရဟန္တဂါတိကမ္မတ္တရူဟိရုပ္ပါဒကမ္မတ္တအဲ့ဒီမှာဒီဒီကြတော့ရူဟိရုပ္ပါဒအများအပြားဘုံလို့သုံးနေတာကလောဟိတုပ္ပါဒဒီလောဟိတဆိုတာလည်းရူဟိရဆိုတာအတူတူပဲရူဟိရဆိုတာလည်းတွေးပဲဒီလောဟိတဆိုတာတွေးပဲဥပ္ပါဒကဖြစ်စေတယ်တွေးကိုဖြစ်စေတယ်ကံဒါရူဟိရုပ္ပါဒကမ္မလို့ဒီလိုခေါ်တယ်။နောက်တံဃဗေဒကံကျတော့တံဃဗေဒကမ္မတ္တပေါ့။နောက်မြေတ္တမိစ္ဆာဒိဋ္ဌိကျတော့သူကအဋ္ဌိလိမ့်ဖြစ်သွားတော့ဒိဋ္ဌိယဖြစ်တော့။ဒါပါဠိလေးတွေတွားပေါ့။ဒါအဲ့လိုတွားပြီးတော့မာတုကာတိကံပြီးတဲ့အခါကျတော့ပိတုကာတိကိုသူကဟိုတဲ့မူထားတော့မယ်။ထားလို့ကျင်းနောက်ကမာတုကာတိကိုပြန်ဆုံးမယ်။နော်ပိတုကာတိရဲ့ရှေ့ကမာတုကာတိရှိတော့ကိုအဲ့ဒါကိုသွားတာလား။ gain ဟောကြည့်ပါမာတုပိတုကာတိကမ္မံဒီအရိယပိသတုဂါတိကမ္မံပိပတိုတကုာတိဂကါမ္တမိတကမ္ာမတာအအရရဟဟန္တကာတိတကမ္မတဂါာတိကမ္မတာရူဟိရုရူပဟါဒိရုပါဒကမ္မတကမ္ာမတာတံဃဗေဒသံဃဗေဒကမ္မတကာမ္မနတိယာတနိယတနမိိစ္ဆာသဒိဋ္ဌိသယာတိယနိယတမိစ္ဆာဒိဋ္ဌိယာမာတုကာတိကမ္မတာကမ္မတုဂါတိကမ္မတာဥပနိတိယပိစေနပိစယောအဲ့ဒါဒီဒီဟာလေးဒီဟာလေးပြထားရင်နောက်ကလိုက်ရမယ်ဆိုတာပြောတာ ကျန်ပါအဲ့အဲ့ဒါပြီးတဲ့အခါမှာခုနဆက်အကုန်လုံးလှည့်ရတော့မှာကိုအရဟန္တဂါတိကမ္မံအရဟန္တဂါတိကမ္မတဆိုပြီးတော့အကုန်လုံးလှည့်ရမှာနောက်တကရူရူပါရကမ္မံကိုရူရူကမ္မတပြရတော့တန်ခါပြီးတော့ကမ္မံဟောအဲပါဠိတော်အတိုင်းရေးတာအဲ့အတိုင်းအစဉ်အတိုင်းသာအဲ့လိုဖတ်သွားတယ်အဲ့နောက်သွားမယ်အရဟန္တဂါတိကမ္မံရဟန္တဂါတိကမ္မံအအရရဟန္တဟတဂါတိကမ္မဂါတတိကမ္မတ
ရရွေိးရမောပပါဒါဒကမ္မကမ္တမာတာဒါပေးရတာထိုးလိုက်ပြီပြည်ရတော့ရူရူပါဒကမ္မံဒါနဲ့သွားလိုက်ရူရူပါဒကမ္မံဒီလူရူရူဟီရူပါဒရူကပမ္ါမဒကမ္မံရူရူပါဒကမ္မတာဒီလူရူဟီရူပါဒကမ္မတာအဲပေးရလာထိုးပြီဒီမှာထိုးပြီးတော့နောက်ကတံဃာဝိရကမ္မံသံဃာဗိရကမ္မံသံဃတာံဗဃိာရဝိရကကမ္မ္မမတတာာပေးရလာထိုးလိုက်နိယတမိစ္ဆာဒိဋ္ဌိနိယတမိစ္ဆာဒိဋ္ဌိနိယနတိယတမိမိစ္စ္ဆဆာာဒိဋ္ဌိယဒိဋ္ဌိယဥပနိတိယပစ္စေနာပစ္စယဥောပနိတိယပစ္စေနပစ္စယောဒီအနိစ္စလေးပါရင်နောက်ကဥပနိတိယလို့ထည့်မယ်တင်ပါကျန်တဲ့ဟာဆိုမထည့်ဘူးပါဠိတော်အတိုင်းလုပ်တာနောက်တစ်ခါအဲနိယတမိစ္ဆာဒိဋ္ဌိကိုခုနဆုံးသွားပြီဆိုတော့အဲ့ဒီဟာနိယတမိစ္ဆာဒိဋ္ဌိကိုမူပြန်သွင်းလိုက်တယ်မူသွင်းလိုက်တော့အစကနေမာတုခာကနေပြန်ရောက်သွားတာပေါ့တင်ပါအဲဆိုကြည့်ပါနိယတမိစ္ဆာဒိဋ္ဌိနိယတမိစ္ဆာဒိဋ္ဌိမာတမုာခာတဒီုကဂမ္မတိတကာမ္မတာឧបဥပနိနိတတိယယឧបပနိတယပအပရေးရဟံလာတဂအရတဟိဏကဂမ္တမိကမ္မတတာရူရူရဟူိပရါူဒပကါမ္မဒတာကမ္မတာကမ္မတာတံဃဝိရကမ္သမံတဃဗိာရကမ္မတာឧបဥနပိတနိပတစ္ယစေပစ္နစေပစ္နစာပယစ္စောယောစက္ကံကာတ္တပါဏခုနလိုဆက်လှည့်ပါလေအဲ့ဒါပြောတာသတ္တံအဲ့တော့သတ္အဲ့ဒတါဘောအဲ့ဒါပါဠိတော်အတိုင်းကိုရေးထားတာဒီအတိုင်းသာရှိတဲ့အတိုင်းတခါကြီးတို့လိုက်ဖတ်ရင်ပါဠိတော်အတိုင်းပဲတကတယ်ပလို့ကိုကဒါတွေကိုတရုတ်ဖော်ရင်တော့အကြာကြီးကိုယူရပါတခုကြည့်လို့အဲ့လိုကြည့်လို့ချင်းဟောဒီနာရီမှာတခါကြီးတို့တခုကြနေတယ်ဆိုတာသိရလိမ့်မယ်ဥပမာနေတမိစ္ဆာဒိဋ္ဌိကိုစလိုက်ရင်ခုနနေတမိစ္ဆာဒိဋ္ဌိကနေပြီးတော့ပြန်မူလီသွင်းလိုက်တယ်ဒီမှာကြည့်ပါကြည့်ပြီးတော့နောက်သူကနေတမိစ္ဆာဒိဋ္ဌိကသူကဆုံးအဆုံးဆုံးပုတ်အဆုံးဆုံးပုတ်ဆိုတော့နောက်ကတခါမာတုခာတိကနေပြန်စမယ်အဲ့ဒီမှာနေတာမိစ္ဆာဒိမာတုကာတိကမ္မတအဲ့ဒီမှာပေးရလာထိုးသွားတယ်တကယ်ဆိုလို့ရှိရင်ဟောဒီနာလေးမှာပိတုကာတိလေးပါနေတာပေါ့တင်ပါအဲ့ဒါပိတုကာတိလေးကြာနေတယ်ဟောဒီနေရာပိရိယမအရဟန္တကာတိကမ္မတရူရူပါဒတံဃာဥဒ္ဒကမ္မတဒါပါဠိတော်ကဟောတာလေးကြာနေတယ်အဲ့ဒီကြာတော့မှာအကူအကူပြီးသွားတယ်ပါဠိတော်ရရှိတယ်ရှင်မလို့ခုနလိုတရားကြီးတို့မှတ်ပြီးတော့သွားလိုက်ပါဒီလိုဒူးစီရိုက်ဆယ်ပါသွားထားတယ်စသဖြင့်အဲ့လိုလေတွေမှတ်ရင်တော့တလောကြီးမခက်ပါဘူးအဲအဲ့လောက်နဲ့ဘုံတို့9နာရီ6မိနစ်ရှိတော့ပြီတော်လိုက်ကြချို့သာဓုသအာာရုဏဓုာရုဏာသာဓုပါဗျာ